เอเมล่า24ရက်နေ့မနက်ကမဲဆောင်းမြို့မဲပရက်ကွက်မှာရှိတဲ့ထဲကျုပ်စေယုံတို့ခုမှာအလုအလုကန်နေတဲ့တရားမဝင်မြန်မာရွှေပြောင်းကလေးလှုပ်သားတွေအပါအဝင်အလုသမား93ယောက်ကိုထိုင်းပူးပေါင်းအဖွဲ့ကဖမ်းဆီးခဲ့ပါတယ်။ဒေါက်ခင်မင်းစော်ကသတင်းပေးပို့ထားတာပါ။ကက်ခင်အုတ်ချုပ်ရေးမှူးကိုယ်တိုင်ဦးဆောင်ပြီးစစ်တဲ့ရဲလာဝကန်နဲ့အုတ်ချုပ်ရေးဌာနဆိုင်ရာအရာရှိတွေပါဝင်အင်အားအယောက်50လောက်ရှိတဲ့ပူးပေါင်းအဖွဲ့ကမဲပရက်ကွက်ကကျေးဝတ္တနာထဲကျုပ်ဆက်ယုံတွင်ဝင်ရောက်စစ်ဆေးခဲ့တာပါလူသမားတွေကထမင်းစားနေတဲ့ဖွဲ့ကထွက်ပြေးခဲ့ပေမဲ့ဖမ်းမိခဲ့ပြီးနောက်တစ်ဖွဲ့ကတော့အလုံးပိတ်တောက်ခတ်ထားတဲ့ခန်းထဲမှာရှိနေတဲ့အတွက်စစ်ဆေးခဲ့ရမှာအားလုံးလက်မဲ့အထောက်အထားတွေမရှိတဲ့မြန်မာလူသမားတွေဖြစ်နေတာတွေ့ရတယ်လို့ပြောပါတယ်ကျွန်တော်ကလည်းအင်ချာတော်တော်များများเรื่องการปราบปรามค้ามนุษย์นะครับแล้วก็เราได้รับรายงานกูไม่อยากสิติพันธ์ตีดาก็တော့လူကုန်ကူးမှုတားသိနေနေရေလုပ်ငန်းစဉ်နဲ့အတူလက်ရှိအစိုးရရဲ့ policy အတိုင်းလုပ်တာဖြစ်ပြီးရေလာဝကစစ်တပ်နဲ့ဌာနပေါင်းစုပူးပေါင်းဆောင်ရွက်ခဲ့ကြအောင်လက်မှတ်မရှိတဲ့အလုပ်သမားတွေစစ်ထိုင်းခဲ့ရင်တက်ရုံဥပဒေချိုးဖောက်မှုတွေတွေ့ခဲ့ရင်လည်းတက်ရုံပိတ်တဲ့အထိအရေးယူဆောင်ရွက်သားမယ်လို့တက်ခရံအုပ်ချုပ်ရေးမှုကပြောပါတယ်အဲ့ဒီတော့ခတ်ထားတဲ့ခန်းထဲမှာအသက်15နှစ်အောက်ကလေး3ယောက်တွေ့ရှိခဲ့တဲ့အတွက်ကလေးတငယ်ထင်းထင်းဆောက်ရှောက်ရေးဖွဲ့ကိုလွှဲပြောင်းခဲ့ပါတယ်ကလေးပါဝင်93ယောက်ဖမ်းမိရမှာယောက်ျားလေး35ယောက်နဲ့မိန်းကလေး55ယောက်ပါဝင်ပြီးအားလုံးတရားဝင်အလို့သမားအထောက်အထားလက်မှတ်တွေမရှိတဲ့အတွက်စစ်ရုံတာဝန်ခံကလည်းထိမ့်သိမ်းစစ်ဆေးခဲ့ပါတယ်။မြန်မာရှေ့ပြောင်းလို့သမားတွေနေနဲ့ထိုင်းနိုင်ငံကတရားဝင်ထုတ်ပေးတဲ့တနစ်တဒန်းရှိတဲ့အလို့သမားလက်မှတ်ကိုလူတိုင်းပြုလုပ်ထားကြဖို့နဲ့အလို့ရှင်တွေကလည်းကိုယ့်အလို့သမားကိုလက်မှတ်လုပ်ပေးဖို့ထိုင်းအစိုးရကနှိုးဆော်ထားပြီးဖြစ်ပါတယ်။ကျွန်မခင်မင်းစောပါရှင်။